အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ OneJPN GLPD Mastery Application ရဲ့နောက်တစ် features တစ်ခုဖြစ်တဲ့ Starry Guides နဲ့မိတ်ဆက်ပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ Starry Guides ကိုလုပ်မယ်ဆိုလို့ရှိရင်အရင်ဆုံး level ကိုရွေးရပါမယ် level ကိုရွေးပြီးတော့အရင်တစ်ခါ video မှာပြထားတဲ့အတိုင်းပဲအခု M5 ကိုရွေးထားတယ်နောက်ပြီးဒီမှာ Starry Guides ဆိုတဲ့ဟာလေးရှိတယ်ဒီ logo လေးကိုနှိပ်ပြီးတော့ဝင်လိုက်တယ်ဆိုရင်ဒါ Starry Guide function တွေကြာလာမယ်ပေါ့အဲ့မှာစောစောကအတိုင်းပဲထပ်ပြီးတော့ filter လုပ်လို့ရတာက level M5 ကနေပြီးတော့ M40 level တွေရှိတယ်ပြီးလို့ရှိရင် categories like vocabulary grammar kanji ဆိုပြီးရှိတယ်အခုကျွန်တော် M5 ရဲ့ kanji ကိုလုပ်ပြမှာဖြစ်တဲ့အတွက် M5 ကိုရွေးပြီးတော့ categories မှာ kanji ကိုရွေးထားပါတယ်အဲ့ဒါကို filter လုပ်လိုက်ပြီငါဆိုရင်ဒီမှာကြာလာပြီပေါ့ကြာလာတဲ့အခါမှာအရင်ဆုံး lesson 1ကိုရွေးမယ်ဒါကတော့ lesson 1မှာပါမယ် kanji တွေပဲဖြစ်ပါတယ်ပြီးတော့ဒီဥစ္စာကိုဒီလိုမျိုးဘေးကိုဆွဲပြီးတော့ကြည့်လို့ရတယ်ပေါ့ဒါပေမဲ့ကိုကဘေးကိုဆွဲပြီးမကြည့်ချင်ဘူး scroll လုပ်ချင်တယ်ဆိုလို့ရှိရင်ဒီထိတ်ကဒီဟာလေးကိုနှိပ်လိုက်ပါမယ်နှိပ်ပြီးရင် vertical scroll online မယ်ဆိုရင်ဒီအခုပြထားတဲ့ file အကုန်လုံးက vertical scroll တိုင်းပုတ်ပြီးတော့တွားလို့ရပြီအဲ့တော့ကျွန်တော်ကြည့်လိုက်ကြအောင်ပထမဆုံးအခုမြင်တွေ့နေရတာကတော့ဒါ M5 ရဲ့ Kanji lesson 1မှာပါမယ် Kanji တွေအကုန်လုံး overview အနေနဲ့ပြထားဖြစ်ပါတယ်ဒါကတော့ပထမဆုံး Kanji ပါခွန်ယောမီအနေနဲ့ယာမလို့တန်ထွက်တယ်။ဝွန်ယောမီဆိုရင်ဆန်ဆိုပြီးတန်ထွက်ပါတယ်။အဓိပ္ပာယ်ကတော့ mountain တောင်ပါ။ယာမ mountain 田んぼの近くには山があります。There are mountains near the rice fields. 富士山 Mount Fuji 富士山は日本で一番高い山です。登山 hiking 私たちは登山を楽しんでいます。We enjoy hiking in the mountains တခြားပုံမှန်လေ့လာတဲ့ဟာတွေလို့မဟုတ်ဘဲနဲ့ဒီဟာကိုခွန်ယောမီအွန်ယောမီရဲ့ Kanji ရဲ့အပြင်နောက်ထပ် vocabulary တွေရဲ့ example sentence တွေရဲ့ပါတာမို့လို့အဓိပ္ပာယ်နဲ့တွဲပြီးတော့မှတ်မိချင်တဲ့သူတွေအတွက်ပို့ပြီးတော့အဆင်ပြေပါတယ်ကျွန်တော်နောက်တစ်လုံးကိုကြည့်လိုက်ကြအောင်ခွန်ယောမီအနေနဲ့ kawa လို့တန်ထွက်တယ်အွန်ယောမီအနေနဲ့ san လို့တန်ထွက်တယ်အဓိပ္ပာယ်ကတော့ river kawa river 川沿いに散歩するのは気持ちがいいですIt feels good to take a walk along the river. Yamakawa-san, Mr. Yamakawa. Yamakawa-san は川で釣りをしています。Mr. Yamakawa is fishing in the river. Indus Kawa, Indus River. Indus 川は世界で最も長い川の一つです。The Indus River is one of the longest rivers in the world. ဒီမှာတခြားဟိုနဲ့မတူဘဲနဲ့ဒီ lesson မှာလည်းမပါသေးတဲ့တခြား vocabulary အသစ်တွေကိုပါကြိုပြီးတော့လေ့လာလို့ရပါတယ်ဥပမာဒီမှာဆိုလို့ရှိရင် suri ကိုရှိသိမ်း fishing ဆိုတဲ့အဓိပ္ပာယ် vocabulary new vocabulary ပေါ့နော်နောက်တစ်လုံးကတော့ fields ခွန်ယောမီဆိုရင်တအွန်ယောမီဆိုရင် dan dambo rice fields 田んぼで稲を育てる農家が多いです Many farmers grow rice in the fields Sweden paddy fieldお米は田舎の水田で育ちます。Rice is grown in paddy fields in the countryside. 山田さん Mr. Yamada 山田さんは田んぼで働いています。Mr. Yamada works in the rice fields. 油田 oil field 油田は田んぼの隣にあります。The oil field is next to the rice field. Day 暦日暦日気持ちがいい日です。It's a lovely day. 日本 Japan 日本は太平洋に面しています。Japan faces the Pacific Ocean. 日曜日 Sunday 日曜日には家族とピクニックに行きます。On Sundays, we go on picnics with the family. 休日 Holiday 休日にはゆっくり過ごしたいです。I want to relax on holidays. Month 暦月暦月月が綺麗です The moon is beautiful. 月曜日 Monday 月曜日には仕事が忙しいです Mondays are busy at work. 1月 January 1月は寒いですが夕日が美しいです January is cold, but the snow is beautiful. 今月This month 今月の目標は達成しましたか Have you achieved this month's goals? Fire お読みかこ読み火火が熱いです The fire is hot 火曜日 Tuesday
火曜日には会議があります。There is a meeting on Tuesday. 火山 volcano 火山は自然の力の一つです。Volcanoes are one of the forces of nature. Water お読み水小読み水水は生命の源です。Water is the source of life. 水田 rice field 水田での稲作は日本の伝統的な農業です。Rice cultivation in paddy fields is traditional agriculture in Japan. 水曜日 Wednesday 水曜日には水泳に行きます。I go swimming on Wednesdays. 水道 Water supply 水道を使って飲料水を取ってください。Please use the tap to get drinking water. Tree お読み木小読み木木は森林の重要な要素です。Trees are an important element of forests. 木曜日 Thursday 木曜日には森でピクニックを楽しむ予定です。We plan to enjoy a picnic in the forest on Thursday. Gold お読み金小読み金金は貴重な資源です。Gold is a precious resource. お金 money お金を貯めて海外旅行に行きたいです。I want to save money to travel abroad. 金曜日 Friday 金曜日には給曜日です。Friday is payday. Soil お読み土小読み土土は植物の成長に必要な要素です。Soil is an essential element for plant growth. 土地 land土地を買って新しい家を建てる予定です。I plan to buy the land and build a new house. 土曜日 Saturday 土曜日には友達と公園で遊びます。I play in the park with my friends on Saturdays. အဲ့ဒါပါပဲဗျLesson 1ကတော့ဒီမှာပဲပြီးတော့ပြီဗျဒါဆိုရင်တော့ OneJPN GLPD Mastery Application ရဲ့ Study Guides function ကိုအသုံးပြုပြီး Kanji ဘယ်လိုလေ့လာရတယ်ဆိုတာကိုသိသွားလောက်ပြီထင်ပါတယ်ဗျနောက်ဗီဒီယိုတွေမှာလည်း OneJPN ရဲ့ application ကိုအသုံးပြီးတော့ဘယ်လိုမျိုး feature အသစ်တွေကိုအသုံးပြပေးမလဲဆိုတာကိုဆက်လက်ဆောင်ရွက်ကြည့်ရှုပေးကြပါဦးဗျအားလုံးကိုကျေးဇူးတင်ပါတယ်